မင်္ဂလာပါရှင်ဖေဖော်ဝါရီလတရက်ဗုဒ္ဓဟူးနေ့ရွှေရံကုန်းရဲ့အသိမှတ်ဖွယ်ရသတင်းကဘာကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစွာတင်ဆက်မဲ့သတင်းကတော့ ပါလင်ကလီယိုပတ်တူတင်ကားများပေးပို့မယ်လို့ဆိုချိန်မှာအမေရိကဟာယူကရိန်းသို့F-16တိုက်လေယာဉ်များထောက်ပံ့ပေးမှာမဟုတ်ဘူးလို့သမ္မတဂျိုဘိုင်ဒန်ကတနင်္လာနေ့ကပြောကြားခဲ့ကြောင်းသိရပါတယ်။အမေရိကဇာမနီနဲ့အခြားနိုင်ငံများဟာပြီးခဲ့တဲ့အပတ်ကကီယက်တို့တင်ကားများပေးပို့မယ်လို့ဆိုချိန်မှာအမေရိကဟာ၎င်းရဲ့လေပိုင်နက်အားပြန်လည်ထိန်းချုပ်နိုင်စေမယ်လို့ဆိုခဲ့ပြီးပြင်သစ်သမ္မတအမန်နူရဲ့မက
ပြည်သူတွေကိုစစ်ကောင်စီရဲ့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 ပ
ဒီနေ့ကတော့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 
ဒီကစားတော့အင်ချန်မြေခန္ဓာအချက်အတဲ့ပုံမှန်နဲ့ရှိုင်းလာစဉ်ရှပန်နစ်ကအရှအင်အားကြီးတရုတ်နိုင်ငံရဲ့စီးပွားရေးဒေါတာမူဟာ300ခန်းလုံးသာရှိခဲ့ပါတယ်။၎င်းဟာဆယ်စုနှစ်လေးခုအတွင်းအရှင်အဟောအနှစ်ကွေးဆုံးဖြစ်ခဲ့တော့လေခမ်းမန်းတဲ့များထက်ကျော်လွန်နေခဲ့ကနန်းမိတ်များကိုပြန်ဖွင့်ထားစဉ်ခိုင်မာအကောက်စားဖြင့်နယ်လံပြထူနိုင်ရေးမျှော်လင့်ချက်များကိုမြင့်တက်စေခဲ့ပါတယ်။ ထို့လိုမှာစီးပွားရေးပြည်လဲအရှင်ရလာတဲ့လက္ခဏာများကိုမြင့်တွေ့လာရပြီးအဓိကတိုက်တာမှုတရဖြစ်သောစစ်ရုံအလုပ်ရုံများရဲ့ထုတ်ကုပ်ပမာဏဟာအခုလာတွင်မြင့်တက်လာခဲ့ပြီး IMF ကလည်း2023ခုနှစ်တွင်တရုတ်နိုင်ငံရဲ့စီးပွားရေးဟာ9.2%ကိုတိုးမြင့်ခန့်မှန်းထားကြောင်းသိရပါရရှင်။